တဲ့ပြည်နယ်လက်ရှိဖြစ်နေတဲ့အနေအထားကြောင့်ရုပ်ကောက်ပွဲပြင်းပြဆိုတာဒါရုပ်ကောက်ပွဲလုပ်ဖို့တဲ့တော့တနည်းခွဲလောက်ထင်ရှိပါတယ်ချင်းနေဆိုတာဒီနေ့နဲ့မနေ့ကမတူနိုင်ပါဘူးနော်သို့တော့ကျွန်တော်ရုပ်ကောက်ပွဲကော်မရှင်နေနဲ့ဟလာဒီရုပ်ကောက်ပွဲလုပ်မလို့ဆိုတော့ဆုံးမချက်ပေးနေတာလေဒါကျွန်တော်ရုပ်ကောက်ပွဲကော်မရှင်ကပဲဆုံးမချက်ပေးမှာပါဆိုတော့ရုပ်ကောက်ပွဲလုပ်ရဖြစ်ဖြစ်ဆိုရပြန်တော့ပြောဖို့အချိန်စောပါလိမ့်မယ်နော်တနည်းအချိန်အားဖြင့်လည်းတနည်းခွဲခန့်လိုပါသေးတယ်အဲမဲဆန္ဒကြီးစေကောက်ယူကြီးစေကောက်ကြီးလုပ်ငန်းတွေကိုဒါဆောင်ရွက်လည်းရှိပါတယ်အဲဆောင်ရွက်တဲ့ကမှာကျွန်တော်တို့ဒီပြောသူရုပ်ောက်ပွဲကော်မရှင်အောက်မှာရှိတဲ့ပြည်နယ်ခရိုင်မြို့နယ်ပုံကြီးဖွဲ့ခွဲအသီးသီးပေါ့နော်ဟိုရကြည်ချီပေါ့အသီးသီးရဲ့နောက်ကျွန်တော်တို့ဒီမှာအထူးတွေအုပ်ချုပ်ရေးဦးစီးဌာနရဲ့အမျိုးသားမတ်ပုံတဲ့လာဝကပေါ့နော်လာဝကရဲ့ပူးပေါင်းပြီးတော့ဒါကျွန်တော်တို့မဲဆန္ဒရှင်နော်အစီအပြုစုဆောင်ရွက်လည်းရှိပါတယ်ဒါ2019ခုနှစ်ကိုအဲမဲစင်ပြုစုရင်နှစ်လို့တတ်မှတ်ထားတဲ့အတွက်ဒီနှစ်အတွင်းမှာအပြီးဒါကျွန်တော်တို့မဲစင်မဲဆန္ဒရေးစင်များဆောင်ရွက်ဖြစ်ပါတယ်။ခိုင်ပြည်နယ်တိုင်းမကပါဘူး။တနင်္ဂနွေလုံးအတိုင်းတာနဲ့တပြေးညီတပြေးတပြိုင်နဲ့ဆောင်ရွက်နေတာဖြစ်ပါတယ်။ရှင်ပြောင်းလုပ်သားတွေရဲ့စီပီးကြောင့်စတန်းနေလက်ရှိနေတဲ့အဲဒီဟိုပေါ့အတူတနေရတဲ့လူအကုန်လုံးအကျုံးဝင်စင်းကောက်ပါ။ပြင်းပြင်းစင်းကောက်။အဲ့တော့ပြင်းပြင်းစင်းကောက်တဲ့လုပ်ငန်းကတော့တက်ဆိုင်ရရက်ွက်ကြီးရောအုတ်ချွေရအခွက်ရောက်။ပြင်းပြင်းမရှိတဲ့အမှန်ပေါ့နော်။ကောက်ပြီးတဲ့ခါမှာဟိုလူလာဝကပေါ့လာဝကဒီလူဒီပုံစံတစ်ဆယ်ရှိမရှိပေါ့မှတ်ပုံနေရှိမရှိပိုင်းစစ်စစ်ပါတယ်နော်စစ်စစ်ပါတယ်အဲ့ခုနရက်ွက်အုတ်ချွေမှုတွေဟိုလာဝကရဲ့ကောက်ပြီးရတဲ့စင်းတွေကိုပဲယူပြီးကျွန်တော်တို့ပြောသူရုပ်ကောက်ကော်မရှင်ဆိုတာကိုမြို့နယ်ရက်ွက်ကြီးပါမြို့နယ်ခရိုင်ပြည်နယ်ပေါ့ရှိတဲ့ကော်မရှင်ဖွဲ့ခွဲအစစ်စစ်နေပြီးတော့ပြောဟိုမဲဆန္ဒပြုခွင့်ရှိတဲ့လူဟုတ်မဟုတ်ဆိုစင်းကိုပြန်ထုတ်ပါတယ်နော်ဟိုစင်းကောက်တဲ့ဘန်တော့ခုနကျွန်တော်ပြောရတဲ့စီထုတ်ပေမကလာလဲသူ့အချိန်ကြာရှိပါတယ်။ဟောစီကောက်တဲ့ပွဲတွေအချိန်ကြာတတ်တတ်ရှိပါတယ်နော်။ဟိုကျွန်တော်တို့ယူကောက်ပွဲကြီးညာပြီးတဲ့ဘယ်နေ့ပြည့်ရမှာယူကောက်ပွဲလုပ်မယ်လို့ညာရွက်ချင်ပါဘူး။တတ်ချက်တတ်မှတ်ပြီးတော့ဒါမဲစင်းနေကတ်မှဖြစ်ပါတယ်။ဟုတ်တယ်ကျွန်တော်တို့လည်းအဲ့အတွက်ကိုစိတ်ပူတယ်နော်။တိတိပြင်းထန်လာရင်တော့မဟုတ်ဘူး။အခုအချိန်လေးကိုကောက်ကလုပ်ဖို့တော့ကဲကဲရှိနေတယ်။အဲ့တော့ဒါကရခိုင်လူလူပုံမှာလည်းတည်တယ်။တကယ်လူတို့ရဲ့ဆန္ဒပေါ့နော်နောက်တစ်ခါဒီယူကော့ဘွဲကွန်မရှင်ရဲ့တဘောသားပေါ့နော်နောက်အစိုးရရဲ့အာထုတ်မှုပေါ့စပြအဲ့ဒီပုံပါလေအဲမူတည်ပါလေတကယ်လို့အဲ့ဒီနေရာတွေကတော့ရခိုင်နေပဲပြန်နိုင်မယ်ကိစ္စတွေပါနော်ရခိုင်မင်းတော့ဒီလိုကျင်းသေးနိုင်နေတဲ့နေရာတွေကိုယူကော့ဘွဲမကျင်းပါဖြစ်ဘူးဆိုရင်တော့ရခိုင်နေအတွက်နစ်နာတာပေါ့ကျွန်တော်တို့အရင်တော့တိုက်ပွဲမဖြစ်တဲ့နေရာတွေပေါ့မိုင်းရှူးနဲ့ကြေးသီးမြို့နယ်နှမြို့နယ်ကိုကြားပြူပါတီကနေပြီးတော့ဒါစတင်တယ်လေဒါယူကောမကျင်းပါတင်ဘူးဆိုပြီးတော့မကျင်းပါခဲ့ရအောင်2015မှာမကျင်းပါခဲ့ရပဲ2019ရမှာကျင်းပါခဲ့ရတယ်လေလူတွေကသူတို့ကိုယ်စားလှယ်မရှိဘဲနဲ့နှစ်နှစ်လုံးလုံးဒီတိုင်းပဲလိမ့်မိတ်ခံခဲ့ရတယ်လေနော်အဲ့အချိန်နေမျိုးတော့ရှိခဲ့တာဟောနော်သူရခိုင်မှာကယူကောပြန်ဖြစ်စီခြင်းတာပေါ့နော်ဘာကြောင့်လဲဆိုတော့ယူကဘလို့ရခိုင်ကိုယ်စားလှယ်တွေပဲနိုင်ဖို့များတော့ဟုတ်နော်ဟောအခုလုံနိုင်တဲ့နီလန်းတစ်ခုရှိတာဗာလဲဆိုတော့နှစ်ဖက်အပြစ်ခက်ရဆဲအေးလုံလိုက်ရင်တော့အဲ့တော့တမရော်နဲ့အေးနဲ့လည်းအပြစ်ခက်မရှိတော့ဘူးဆိုရင်တော့ကျွန်တော်ထင်တယ်ယူကဘပြန်လုံနိုင်လိမ့်မယ်လို့ထင်ပါတယ်